အချို့ကကျွန်တော်လည်းဒီအကိုးအွားတွေမှာတာသမီတွေရှိတယ်တာသမီတွေကနေမှ30ဒီမိဘတွေကိုဟောထားခဲ့တာပေါ့ထားခဲ့ပြီးတော့ကျွန်တော်တို့ဒီမိဘတွေကိုရောက်ကကလူပြရတယ်ပြီးတော့စောင့်ရှောက်ပြီးတော့အနေနိုင်တဲ့ဆုံးပါမှာဒီကျွန်တော်တို့ကိုကြောင်းကြပြီးဘယ်ကိုပို့ရမလဲပြီးတော့လောကတရားကြီးသားကိုကျွန်တော်တို့ရှိရဆိုတဲ့အကြောင်းကိုကျွန်တော်ညွှန်ပြပေးတာကုန်သွင်းနှုန်းတွေနဲ့ပိုင်းနေပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့စားရတောက်ယူပိုင်းအလူရှင်လည်းနည်းနည်းပါတဲ့သဘောဖြစ်သွားတာပေါ့အဲ့လိုလေးတော့ရှိပါတယ်အခုတို့ဆရာသမားလည်းမသိအမိပါလည်းမသိကြတော့ဘူးဗျာဒါတော့ကျန်နာနေပဲလောလောမလက်ဒီနိုင်လောပဲဆွမ်းနိုင်လို့လဲကျိုးရတော့ကြည့်နေရတော့ဗောနော ဆိုင်တော့ဘယ်လိုပြောရမလဲဟိုစားရည်တော်ရေးပိုင်းပေါ့နော်စားရည်တော်ရေးပိုင်းရင်းတဲ့ဆိုင်တော်တော်လေးကိုဟိုခက်ခဲတယ်လို့ပြောရမှာပေါ့ပုံစံနှုံးနေတဲ့ပိုင်းနဲ့ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့စားရည်တော်ရေးပိုင်းအလူရှင်လဲနည်းနည်းပါတဲ့သဘောဖြစ်သွားတာပေါ့အဲ့လိုလေးတော့ရှိပါတယ်အဲဒီလူဦးရေကတော့ရင်းနှစ်တွေဆိုင်တော့ပုံများလာတယ်ပေါ့ဒီနေ့ဟိုဒီသတိပဋ္ဌာန်ရုံးကမှဆင်းသွင်းပြီးတော့ဒီကိုပုတ်ပုတ်ပေးတာတင်ကျွန်တော်တို့ရှိမှတင်3 4 5ရောက်တော့ကျွန်တော်ဒီဆောင်မှတင်ပို့ပေးတာရှိတယ်ပေါ့နော်အနေစဉ်လာနေတာပေါ့နော်အနေစဉ်ဝင်လာဆိုရင်ဟိုတရိတ်တာလုံးနဲ့ပြောမှဆိုရင်တို့လူကြီးတွေဟိုပြောထားတဲ့စကားရယ်ဒီနေ့ကို10ရောက်လောက်ဝင်တယ်ပေါ့အဲဒါအနည်းဆုံးပေါ့နော်အဲကြာရင်10ရောက်တော့ကြော်ရတယ်ရှိတယ်နည်းတာလည်း9ရောက်ရှိနေရှိတယ်ပေါ့ဆရာမကျွန်တော်လူမှုကွန်ရက်ကဲတဲ့တွေလာပို့ရင်တော့တော်တော်များများတော့အဲကျွန်တော်ကိုချိတ်ဆက်တာများပါတယ်ချိတ်ဆက်ပြီးတော့ဒီလိုလာပို့တယ်ကျွန်တော်ရုံးကန်းသတိပဋ္ဌာန်ရုံးကန်းမှာစင်းသွင်းတယ်ပေါ့စင်းသွင်းပြီးတော့ဒီအဆောင်မှာရိုင်းနေရာလွင့်ချပေးတယ်မလွတ်ဘူးဆိုလို့ရှိရင်ဒီမြင့်ချားအဆောင်ကိုလှန်အကူအညီတောင်းပြီးတော့ကျွန်တော်တို့ကူညီဆောင်ရွက်ပေးပါတယ်ဟိုလမ်းဘေးဆုံးပြစ်သဘောပေါ့နော်လမ်းဘေးမှာတွေ့လို့ကျွန်တော်တို့ပရိဒတ်လူမှုကွန်ရက်ကတဲ့အတင်းတွေကခေါ်ဆောင်ပြီးတော့ဒီလိုလာပို့တာပေါ့အဲအဲ့ဒါမျိုးတွေပါဒီဟိုပြောမယ်ဆိုရင်ကြောတော့နောက်ခံမရှိတဲ့လူများတယ်ပေါ့ဒီမှာကတော့ဒါဆရာတော်ဘုရားရဲ့မေတ္တာရိတ်နဲ့ဆရာတော်ဘုရားရဲ့အစာလဲပေးတယ်အစာလဲကျွေးတယ်တရားလဲပေးတယ်ဆိုတဲ့သဘောလေးပေါ့နော်အဲအဲ့လိုလေးနဲ့ဆောင်ရွက်ပါတယ်လို့ဒီမှာလေပြည့်လူနာတွေများတယ်မှာလေပြည့်လူနာတွေများတယ်နောက်ကြတော့အားအင်ချို့တဲ့ပေါ့နော်အားပြက်တာလမ်းဘေးမှာအားပြက်ပြီးတော့စားတော့မရှိလို့အားပြက်နေတယ်အဲ့ဒါတွေများပါတယ်မှာဆုံးကြလူနာရောနောက်ကိုရမယ်လူနာတွေကိုတော်တော်လာရောက်ပို့ဆောင်နေလို့ပါတယ်အဲ့လိုပို့ဆောင်တဲ့ခါမှာကျွန်တော်တို့စီကိုအရင်အကြောင်းကြားပါတယ်အကြောင်းကြားတဲ့ခါမှာဘလို့ဒီဆောင်ရမလဲဆိုပြီးတော့ပြီးတော့ကျွန်တော်ကတရားရည်သာမှာတော့ကျွန်တော်တို့ဆုံးကြလူနာတွေကိုပို့ရမယ်လူနာတွေကိုကျွန်တော်တို့အားလို့ရတယ်ဆိုတဲ့အကြောင်းတို့တော့အကြောင်းကြားတာပဲအကြောင်းကြားတဲ့အချိန်မှာပဲလူကြောင်းကြောင်းနဲ့ပို့ရမယ်သူတွေရဲ့လူကြီးတဲ့ခါကျတော့အချို့ကကျတော့လည်းဒီအကိုးအွားတွေမှာတာသမီတွေရောရှိတယ်တာသမီတွေကနေမှ30ဒီမိဘတွေကိုဟောထားခဲ့တာပေါ့ထားခဲ့ပြီးတော့ကျွန်တော်တို့ဒီမိဘတွေကိုရောက်ကလူပြရတယ်ပြီးတော့စောင့်ရှောက်ပြီးတော့အနေတိုင်းနဲ့ဆုံးပါမှာဒီကျွန်တော်တို့ကိုကြောင်းကြပြီးဘယ်ကိုပို့ရမလဲပြီးတော့လောကတရားကြီးသားကိုကျွန်တော်တို့ရှိရဆိုတဲ့အကြောင်းကိုကျွန်တော်ညွှန်ပြပေးပါအားလုံးကဘလို့ဆောင်ရွက်ပြရမလဲဘလို့ပို့လို့ရမလဲပြီးရင်ကျွန်တော်တို့ကတော့အဓိကတော့ထောက်ပါချက်ပေါ့ရပ်ကွက်ကနေပြီးတော့ဒီပါနေထိုင်တာမှန်ငယ်လဲဆိုတော့အเจ้าကိုထောက်ပါချက်လေးရတာနဲ့တဘောဝတရားဤသားနေပြီးတော့ဒီထောက်ပါချက်နဲ့အတူဟာရုပ်လာပြလို့မရွေးအဲ့ဒါကြီးတာမရွေးပေါ့နော်စစ်စစ်လူလာမှန်လာပေါ့ကျွန်တော်ကလက်ခံပြီးတယ်ဆိုတော့
ျွန်တော်ရှင်းသွားတော့အဲဆိုရင်တော့ကျွန်တော်တို့ဟောက်ကကြလေးတော့လုပ်ပြီးမယ်လာခေါ်ပါဆိုကျွန်တော်သွားခေါ်တယ်။ပေါ်ပြီးတော့ပဲကျွန်တော်တို့ဒီဘောဝတရားကြီးတော့ပါရှိတယ်။ကျွန်တော်တို့ရဲ့ဝိုင်းအောင်ကိုတော့ခရိုင်မှုပေါ့ကျွန်တော်တို့ရဲ့ပန်းရင်ခရိုင်ပေါ့ခရိုင်မှုဆိုတဲ့ဥစော်ရဲနိုင်ရနေပြီးတော့ဒီခရိုင်မှာဒီဘောဝတရားကြီးတော့လည်းပတ်သက်ပြီးတော့တောင်းယူထားတာရှိတယ်ပေါ့သူဆက်တဲ့အကြောင်းကြားပြီးတော့ကျွန်တော်တို့ကနေပြီးတော့လူလာကိုသွားခေါ်ပါခေါ်ခေါ်ပြီးတော့မှကျွန်တော်တို့ဒီလာရောက်ပို့ဆောင်နေတာပါတယ်ကျော်ဒီမှာတော့အဓိကတော့ကျွန်တော်တို့ဗုဒ္ဓဘာသာနိုင်ငံမှာဗုဒ္ဓဘာသာယူပြီးပြန်လည်ပြီးတော့ပေါ်ပွားနေနေပြန်။အဲဒီမှာလူကရူရနေချင်းတိထုံးတာနေကြောက်တယ်ဖြစ်နေပြီ။ဒါကြီးကျတော့စိတ်မပြေဘူးပြ။ဓမ္မမာမွေဓမ္မမာကြီးမမကြီးရေစောက်တဲ့လူတွေအနေနဲ့တော့ကျွန်တော်ဗုဒ္ဓဘာသာလို့ခံရတယ်ဗုဒ္ဓဘာသာကျွန်တော်မိတာဖြစ်နေလို့ထင်နေပြန်။အခုတို့ဆရာသမားလည်းမသိအမိပါလည်းမသိကြတော့ဘူးပြ။ဒါတော့ဉာဏ်နာနေပဲ။လောလောလေးဒီနိုင်တော့ပဲဆွမ်းနိုင်တော့လေအကျိုးရတော့ကြည့်နေရတာပေါ့နော်လောလောမတက်နိုင်ကြတော့လေကြည့်နေကြရတာပေါ့